လေးမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Elva ကထမင်းဟင်းတွေမစားချင်တာနဲ့ဘိတ်ကကြီးကိုက်လေးကြော်စားဖြစ်လို့လုပ်ပြသွားမှာဖြစ်ပါတယ်။အရင်ဆုံးကြက်သားတုံးလေးတွေ15ချက်သားကိုအရသာအတွက်ကြက်သားမုတ်လက်ဖက်စွန်းတစ်စွန်းငရုတ်ကောင်းလက်ဖက်စွန်းတစ်ဝက်ပြောင်းဖူးမုတ်လက်ဖက်စွန်းတစ်စွန်းထည့်ပါတယ်ပြီးရင်သေချာလေးနယ်ပြီးနှထားပေးပါတယ်ပြောင်းဖူးမုတ်ကအသားကိုကြော်ရင်အီအီဆဆိုလေးဖြစ်စေပါတယ်နော်နောက်ပဇွန်9ကောင်လောက်ထည့်ပါမယ်အရသာအတွက်ကြက်သားမုတ်လက်ဖက်စွန်းတစ်ဝက်ထည့်ပါတယ်ဒီနေရာမှာကိုကြိုက်တဲ့အသားတို့စီးဖူးတို့လည်းထည့်လို့ရပါတယ်နော်နောက်ညှက်ခောက်ဆွဲ40သားအဲ့ထဲကိုပဲငှက်မြားရဲ့အချိုးလက်ဖက်စွန်းတစ်စွန်းပဲငှက်မြားရဲ့အကြီးလက်ဖက်စွန်းတစ်စွန်းခယူးစီလက်ဖက်စွန်းတစ်စွန်းထည့်ပါတယ်ခောက်ဆွဲကို sauce တွေနဲ့တေချာနှံ့အောင်နေထားပါတယ်ခောက်ဆွဲထဲမှာဒီလိုထည့်နေထားခြင်းအပြင်ပိုအရသာရှိပါတယ်နော်ခောက်ဆွဲသားတွေကတ်နေရင်စီလေးလေးထည့်နေထားလို့ရပါတယ်နောက်ကြိတ်ထားတဲ့ကြက်သွန်ဖြူလက်ဖက်စွန်းတစ်စွန်းငရုတ်သီးစိမ်းအနီလေးတွေလည်းကိုအဆက်ကြရင်ကြိုက်တဲ့လောက်ပပလေးလိထားပါတယ်နောက်ကြက်သွန်မိန်2ချောင်းလောက်ထည့်ကြော်ဖို့လိထားပါတယ်ပဲပင်ပေါက်ကအနှဲငယ်ပဲပြုတ်အနှဲငယ်နောက်ကျုပ်နှလုံးကိုဖောက်ပြီးခလောက်ထားပါတယ်နောက်ထဲကြော်ဖို့ sauce အတွက်ပဲငှက်မြားရဲ့အချိုးထမင်းစားစွန်းတစ်ဝက်ပဲငှက်မြားရဲ့အကြီးထမင်းစားစွန်းတစ်ဝက်ငါးငှက်မြားရဲ့ထမင်းစားစွန်းတစ်ဝက်ခရုစီထမင်းစားစွန်းတစ်ဝက်တကြားလက်ဖက်စွန်းတစ်စွန်းထည့်ပြီး sauce တွေအားလုံးကိုသမအောင်မွေးထားပါတယ်။ကဲအဲ့ဒါဆိုကြော်ပါတော့မယ်။အိုးကိုပူအောင်လုပ်ပြီးစီထမင်းစားစွန်း2စွန်းလောက်ထည့်ပါတယ်။ပြီးရင်နှက်ထားတဲ့ကြက်သားထည့်ပါတယ်။ကြက်သားလေးတွေဆဆအီအီလေးနဲ့ကြက်လာတဲ့အထိကြော်ပေးပါတယ်။3မိနစ်လောက်ပေါ့နော်။မီးကတော့တင်ထားပြီးမွေးပေးနေပါနော်။နောက်ပဇွန်လေးတွေလည်းထည့်ပါတယ်ပဇွန်ကအကြာကြီးကြော်စရာမလိုပါဘူးเนาะနည်းနည်းလေးအကြောတင်းလာပြီးဆိုရပါပြီပဇွန်ကြက်လာရင်ကြက်သွန်ဖြူထည့်ပါတယ်ကြက်သွန်ဖြူလေးတွေကြက်လာပြီးဆိုရင်ငရုတ်သီးစိမ်းထည့်ပါတယ်နောက်သူတို့နှစ်ခုကိုပေးကပ်ပြီးခောက်ထားတဲ့ကြုတ်နှလုံးထည့်ပါတယ်ကျုပ်လေးတွေကို Elva ကတော့အဖက်ချီချီလေးတွေကြိုက်တော့သေချာလေးမွေကြော်ပေးပါတယ်နော်နောက်ပဲပင်ပေါင်းလေးတွေထည့်ပါတယ်သူ့ကို1နှစ်လောက်ကြော်ပေးပါတယ်နောက်နေထားတဲ့ညှက်ခောက်ဆွဲထည့်ပါမယ်အောက်ဆွဲတွေကိုအဖက်တွေနဲ့နှံသွားပြီးမချီအောင်တေချာလေးရောပေးပါတယ်။အရမ်းမမွေပါနဲ့တော့မီးမများလေးနဲ့ပဲအဆက်မပြတ်လက်လန့်ပေးရင်ပိုကောင်းပါတယ်။ခေါက်ဆွဲလေးနှံသွားပြီးဆိုရင်ဆက်ထားတဲ့ sauce ထည့်ပါတယ်။ဘိတ်ကကြီးကိုက်က6လေးကြောရပါတယ်เนาะရန်ကုန်ကကြီးကိုက်ကနည်းနည်းပူဆိုပါတယ်နောက်ပဲပြုတ်အနှဲငယ်ထည့်ပါမယ်နောက်ပဲပင်ပေါင်းနဲ့ကြက်သွန်မိတ်ထည့်ပါတယ်เนาะ Elva ကပဲပင်ပေါင်းနဲ့ကြက်သွန်မိတ်ကိုကျွတ်လေးနဲ့စိမ့်စိမ့်လေးတွေဖြစ်ချင်လို့ပါပြီးရင်ဘိတ်ကကြီးကိုက်မှာအဓိကကျတဲ့ပအုံးရည်ထမင်းစားစွန်းတစ်စွန်းထည့်ပါတယ်ပအုံးရည်မရှိရင်တော့ရှာလကာရည်ထည့်လို့ရပါတယ်เนาะဒီအချင်းတက်လေးထည့်လိုက်မှသာကကြီးကိုက်ကမအီပဲဘိတ်ကကြီးကိုက်ရဲ့အနံ့အရသာနဲ့ပြည့်စုံသွားတာပါနောက်ဆုံးမှာတော့ Elva ကအဆက်ကြိုက်တော့စီလေးနည်းနည်းထည့်ပြီးငရုတ်သီးအကျန်းဖတ်ဇွန်းတစ်ဝက်ထည့်ကြော်ပါတယ်အားလုံးကိုနှံသွားအောင်လေးမွေပြီးရင်ရပါပြီเนาะဒီဘိတ်ကကြီးကိုက်လေးကပအုံးရည်သုံးပြီးပြုလုပ်ထားတဲ့အတွက်မအီပဲအနံ့ရတာနဲ့ပြည့်စုံပြီးစားလိုက်နည်းနည်းအဆက်လေးပါတော့တော်တော်စားကောင်းပါတယ်နော်အဲ့တော့အားလုံးကိုလည်းလှူစားကြည့်စီခြင်းပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်